နေ့ကတရားနဲ့ဆက်ပြီးတော့ဟောရမှာတို့ဒီမှာလာပြီးတော့တရားအားထုတ်တယ်ဆိုတာနော်သစ္စာ၄ပါးသိဖို့မနေ့ကဆရာကြီးမြတ်စွာဘုရားဟောတာမဟာဝက်ကသစ္စာတန်ယုတ်ကဖတ်ပြတယ်နော်စစ်သားတို့လူသေးလေးလူပြန်ဖြစ်သူသည်လက်သေးကုန်မြေမှုမြနီလာ၏အပယ်၌ဖြစ်သူသည်မဟာပထဝီမြေကြီးမြများလာ၏အကြောင်းကသစ္စာ၄ပါးမသိခြင်းကြောင့်ဒီနော်သစ္စာ၄ပါးသိအောင်ဘယ်လိုလုပ်ရမလဲဒီလိုဒီမဂ္ဂင်၈ပါးဒီဆိုလမ်းမှန်ကိုလိုက်ကြစဉ်ဆင်းရဲအဆုံးတို့ရောက်ကုန်တဲ့ကြောင့်ယာကစသောစူးညောင်းတို့မှာကျင်းသောမဂ္ဂင်၈တန်ဤလမ်းမှန်ကိုကိုယ်တိုင်သိဖို့ရသင်တို့အားဘုရားသခင်ညွှန်ကြားခဲ့ပြီအခုမဂ္ဂင်၈ပါးတရားအားထုတ်မဂ္ဂင်၈ပါးဆိုတာကသမာဝါစာသမာကမ္မန္တသမာအာဇီဝဆိုတာသီလမဂ္ဂင်သမာဝါယမသမာတတိသမာသမာဓိဆိုသမာဓိမဂ္ဂင်သမာသင်္ကပ္ပသမာဓိဋ္ဌိဆိုပညာမဂ္ဂင်အဲဒီမဂ္ဂင်၈ပါးကိုသီလသမာဓိပညာသိက္ခာ၃ပါးနဲ့အသီးခြားပြုပြီးထားတယ်အခုအားထုတ်နေတဲ့ပုဂ္ဂိုလ်တွေကသီလသိက္ခာမှာပြည့်အောင်သမာဓိသိက္ခာမှာပြည့်အောင်အားထုတ်နေတယ်ဒီနေ့ညနေပိုင်းမှာပညာသိက္ခာဘက်ကိုအလုံးစခန်းတက်လှမ်းမှုအဲဒီအလုံးကဝိပဿနာအလုံးစခန်းတစ်ဝက်စီတော့ခွဲပြီးတော့ဒီကများနော်ဒါကြောင့်လည်းဒီနေ့ညနေစောစောဒီမှာတရားဟောတာမဂ္ဂင်၈ပါးတရားလမ်းမှန်ကိုလိုက်နာကျင့်ကြံတဲ့ပုဂ္ဂိုလ်ကသံဃာဝုကလွတ်မြောက်နိုင်တဲ့နိဗ္ဗာန်မျက်မှောက်ပြုနိုင်တယ်ဒီတော့မဂ္ဂင်ချမ်းသာမြတ်ဖို့အရသာရဖို့ဘယ်လိုလုပ်ရမလဲပရိယတ်တီဟူသောဘိဓသုံးပုံကိုပို့ချသင်ကြားအဟောအပြောနေပါတော်သည်တရားတော်နဲ့အညီကျင့်ကြံနေထိုင်သောသူသည်လောဘဒေါသမောဟတို့ကိုပယ်ခေါ်၍မှန်ရာကိုသိပြီးနှင့်ပฏิဝေဒဒီဟုသောမြတ်ဖို့အရသာကိုခံစားရရှိနိုင်ပေ၏ဓမ္မပဒအဒွေသဟာယကအဘိက္ခဝတ္ထုမှာဟောထားတယ်နော်အခုဒီဟာအားထုတ်နေတာနော်ပရိယတ်ကိုဒီလူတွေကသိပြီးတော့မကျွမ်းကျင်ကြဘူးသိမှုလားဘိဓသုံးပုံသိမှုလားမသိဘူးပေမဲ့လို့တဲ့တရားတော်နဲ့အညီကျင့်ကြံနေထိုင်သောသူသည်လောဘဒေါသမောဟတို့ပယ်ခွာ၍မှန်ရာကိုသိပြီးနှင့်ပฏิဝေဒတိဟုသောမြတ်ဖို့အရသာကိုခံစားရရှိနိုင်ပေ၏မှန်တဲ့လမ်းအတိုင်းလိုက်ပြီးကျင့်ကြံသွားရင်ဖြင့်မြတ်ဖို့အရသာခံစားနိုင်တယ်အဲဒီတော့လမ်းပြတဲ့ဆရာလာလို့တယ်နော်အဲဒီတော့ဆရာကလမ်းသာပြတယ်ဆိုမြတ်စွာဘုရားရှင်ကိုရမြတ်ကြီးကလမ်းပြတဲ့ဆရာပဲနော်ဆရာကြီးကလည်းမြတ်စွာဘုရားဆံမှာဓမ္မအမွေနှစ်ကိုရပြီးတော့ဆက်ပြီးလမ်းပြတဲ့ပုဂ္ဂိုလ်ပဲဒီတော့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်ဗုဒ္ဓသည်ပေးစွန့်နိုင်တယ်မဟုတ်လမ်းစဉ်ညွှန်ပြပြီးပါနော်ဆရာကြီးရအောင်လုပ်ပေးပါလို့တော့လာမပြောနဲ့နော်ရအောင်လုပ်ပေးလို့မရဘူးကိုဟာကိုအားထုတ်ရတယ်ဒီတော့မြတ်စွာဘုရားကိုရမြတ်ကြီးမဟာနိဒေသမှာပါတယ်ဟောထားတယ်ဘုဟတ်ကသုံးမှာအိုပုံနာနိဗ္ဗာန်ဓာတ်သည်စင်စစ်ဧကံအမှန်တည်ရှိနိဗ္ဗာန်ရောက်ကြောင်းအကျင့်လမ်းစဉ်သည်စင်စစ်ဧကံအမှန်တည်ရှိလျက်နေလမ်းစဉ်ညွှန်တတ်ငါဖျားမြတ်သည်စင်စစ်ဧကံအမှန်ယတ္တိကညွှန်ပြတဲ့ရှိသို့ပါတဲ့အချို့ကနိဗ္ဗာန်ကိုရယူကုန်၏အချို့ကနိဗ္ဗာန်ကိုမရယူကုန်နိဗ္ဗာန်ကိုမရယူသူတို့အဖို့ငါဖျားမြည်တို့မြမတတ်နိုင်ငါဖျားမှာနိဗ္ဗာန်ကိုကိုယ်တိလက်ရောက်ပေးစွမ်းနိုင်သူမဟုတ်လမ်းစဉ်ညွှန်ပြသူကဖြစ်၏ဆရာကြီးကထုံနည်းတူစွာပဲလမ်းစဉ်ညွှန်ပြတာပဲအဲ့ဒီလမ်းစဉ်အတိုင်းတသွေးမသိမ့်လိုက်နာကျင့်သုံးထောက်ကြည့်ရင်ဟုတ်လားနိဗ္ဗာန်လမ်းကြောင်းကြီးပေါ်ရောက်ပြီးတော့နိဗ္ဗာန်ချမ်းသာကိုခံစားရနိုင်တယ်နော်ဆရာကြီးရအောင်လုပ်ပေးသားမှာဆရာကြီးလာထိုင်ပေးသားမှာလို့တော့မလုပ်နဲ့နော်လမ်းစဉ်ညွှန်ကြားပြတာပေးတာလို့ဖြစ်တယ်နော်တို့ရှင်တော်ဘုရားဂေါရမမှမတတ်နိုင်တာဆရာကြီးဥပခင်ကလည်းမတတ်နိုင်ဘူးပဲဟုတ်လားဒီတော့ကိုဟာကိုဘာလုပ်ရမလဲဆရာကြီးညွှန်ပြတဲ့အတိုင်းလုပ်ပါဆရာကြီးကဒါဆိုဒါလုပ်ပါဒါဆိုပြီးဟိုဟာလုပ်ရင်တော့ဒါမရဘူးသိဒါဖြင့်ဆရာကြီးအချိန်စရာနဲ့ပိုင်းခြားပြီးဒီမှာပေးထားတာဒါဆရာကြီးတို့လုပ်ငန်းမှာအတော်ကြာကြာလေ့လာပြီးတော့ဤမြဤလောက်လုပ်ရင်ဖြင့်ဤလောက်အခြေမျိုးပြနေလို့တော့လေပါရမီဆိုတာရှိသေးတယ်နော်အဲ့ဒီပါရမီအလျောက်ဉာဏ်တဲ့လူရှိတယ်နှီးတဲ့လူရှိတယ်နော်မြတ်စွာဘုရားသခင်လက်ထက်တော်ကမြတ်စွာဘုရားရှေ့မှောက်မှာပဲအရိယာမဖြစ်တဲ့ပုရုဇဉ်တွေကအရေးအသက်ပေါင်းသိန်းသောင်းများစွာရှိနော်ဥပမာအားဖြင့်ပြောမယ်ဆိုရင်ဖြင့်ဒီပါရမီဓာတ်ခံသိရင့်တန်တဲ့ပုဂ္ဂိုလ်တွေဟာအလွယ်လွယ်ကူကူနဲ့ရသွားတယ်မနေ့ကတုန်းကဆရာကြီးပြောပါလားရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပတိတ်တာနော်ဘုရားနဲ့တွေ့တာမဟုတ်သေးဘူးရှင်အသတိနဲ့တွေ့တဲ့အခါမှာယေဓမဟေတုပပဝါဆိုတဲ့ဂါထာတစ်ပုဒ်ပြောလိုက်တာနဲ့အရိယာမေဖို့ရောက်သွားတယ်သူအရိယာမေဖို့ရောက်သွားတဲ့အခါကျတော့သူပြန်ပြီးတော့သွားတဲ့အခါကျတော့သူနဲ့အတူအမှန်တန်ချစ်ခင်ရင်းနှီးပြီးတော့တရားအတူလိုက်ရှာတဲ့ရှင်မဟာမောဂလန်အလောင်းကောလိတာနဲ့တွေ့အဲဒီဥပတိတ်ကနဲ့ကောလိတာတို့ဟာဟိုအမှန်တန်ချမ်းသာတဲ့တထေးမျိုးတဲ့သူတို့မှာစံအိမ်နေနဲ့
နွေမာနေတဲ့အိမ်မိုးမာနေတဲ့အိမ်ခေါင်းမာနေတဲ့အိမ်နဲ့ဘိတ်မာနေအမှန်ချမ်းသာတနေ့တော့အခါသူတို့ပွဲသွားကြည့်ကြတယ်ပေါ့ကွာအဲဒီပွဲမှာဇာလန်းအဆုံးသူတို့ကြည့်တဲ့အခါကျနောက်ဆုံးကြတော့ဇာလိုက်လို့တဲ့မင်းသားသေဆုံးကွယ်လွန်သွားတာသူတို့ပွဲထဲမှာတွေ့ရတယ်ပြီးတော့သူတို့ကသေတာကိုမြင်လည်းမမြင်ဘူးတွေ့လည်းမတွေ့ဘူးမိဘတွေကပစ္စည်းဥစ္စာအမှန်ချမ်းသာတော့ဒီချင်းရတဲ့အမူအရာဆိုတာဘာမှသူတို့မတွေ့မသိရပွဲထဲမှာအဲ့ဒါပြတော့သေတယ်ဆိုတာဘာလဲသေတယ်ဆိုတာလည်းမရှိတာပေါ့ကွာအနည်းကတော့အတူတိုင်းသိမယ်ဆိုတော့သိတယ်နော်သေတာလည်းမြင်မှုကြတယ်နော်သေအခုလက်ရှိလူဘဝမှာအသက်ဇီဝင်ချုပ်သွားဒါဖြင့်တို့လည်းသေရမှာလားသေရမှာပေါ့ဒါဖြင့်မသေတာမရှိဘူးလားသေတာရှိရင်မသေတာရှိအောင်မသေတာတို့နားမလဲဘူးသေခြင်းတရားရှိရင်မသေခြင်းတရားလည်းရှိမယ်မသေးခြင်းတရားတို့ရအောင်လိုက်ရှာမယ်ဆိုပြီးတော့တငယ်ချင်းနှစ်ယောက်ကမိဘအမှုဖြစ်ပြီးစွန့်လွတ်ပြီးပရပိုက်ဆိုဖိုးသူတော်သားပေါ့ကွာယသိအဝတ်လို့ဝတ်ပြီးတော့သူတို့သွားလေရာမှာနေဖို့ထိုင်ဖို့စားဖို့တောက်ဖို့စသဖြင့်သူတို့ပစ္စည်းကိရိယာအစုံနဲ့ရွာရိုးလျှောက်ပြီးတော့သူတော်ကောင်းသူများလောင်းလိုက်ရှာတယ်အဲဒီကြားနေတဲ့အခါမှာရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပတိကနဲ့ရှင်မမဝလံအလောင်းဖြစ်တဲ့ကောလိတာတို့ဟာရာဇိုဒီမှာရောက်လာပြီးသိမ့်စီဆိုတဲ့ရဟန်းကြီးစီမှာသူတို့တရားအားထုတ်နေကြတယ်။သိသိဆိုတာမြတ်စွာဘုရားပွင့်တော်မူမမူခင်ကပဲသူတို့ဖရာရဲ့လို့ကြော်ကြားနေကြတဲ့ပုဂ္ဂိုလ်ကြီး6ဦးထဲမှာတခုတော့ပါအောင်။သိသိအောင်ညံ့လာဆိုမညံ့ပါဘူး။သူ့ပါရမီနဲ့သူ့အားထုတ်မှုနဲ့သူလည်းအမှန်တန်စွန့်ဆောင်နိုင်တယ်။ဘယ်လောက်ထိစွန့်ဆောင်နိုင်တယ်လဲဆိုရင်ဖြင့်သေသွားတဲ့ပုဂ္ဂိုလ်တယောက်ရဲ့အယိုးတစ်ချောင်းသူ့စီယူရလို့ရှိရင်ဒီအယိုးကြည့်လိုက်ဒီအယိုးရှင်ပုဂ္ဂိုလ်ကကွယ်လွန်ပြီးတဲ့နောက်ဘယ်ဘုံဘယ်ဘဝရောက်နေဒါတော့မြင်နိုင်ပါလား။သို့တော်လည်းသူတို့မှာဒီအနိစ္စဝိဇ္ဇာဉာဏ်ဒုက္ခဝိဇ္ဇာဉာဏ်အနတ္တဝိဇ္ဇာဉာဏ်၃ပါးဖြင့်ဟုတ်လားမဲ့ဖို့နိဗ္ဗာန်တရားကိုသူတို့မှလက်ကင်မရှိဘူးအဲဒီတော့သိသိစီမှာရှင်သာရိပုတ္တရာနဲ့ရှင်မမောက္ခလအလောင်းပြတဲ့ဥပတိကကောလိတာတရားအားထုတ်နေတဲ့အခါမှာရှင်အတတိနဲ့တွေ့တော့ဥပတိကရှင်အသီးနဲ့တွေ့ပြီးပြန်သွားတဲ့အခါကောလိတာကိုအကျိုးကြောင်းပြောတယ်ငါတော့ဒီနေ့ပုဂ္ဂိုလ်သူတွေ့ရပြီအမှန်တန်ကြည်တဲ့အသေးနဲ့ဟုတ်လားအမှန်တန်ကြည်ညိုပဲကောင်းတဲ့ယဟန်တစ်ပါးတွေ့တယ်ထိုယဟန်တစ်ပါးစီကကြားရရတယ်ဂေါရမဆိုတဲ့အရှင်သခင်ကအခုသဗ္ဗညိတရွှေဉာဏ်တော်နဲ့တကွဘုရားအဖြစ်ကိုရောက်တော်မူပြီးတဲ့နောက်ရာဇဂိုမှာဗိမ္မာအမင်းကြီးပြင်လို့အခုဒီမြို့ကိုရောက်နေတယ်ဒီတော့ဘာတရားလဲကွယ်မင်းဘယ်လိုရလဲငါတော့ဒီလိုပဲရတယ်မင်းသားထောင်ရှင်အတသိစီကသူကြားလာတဲ့အတိုင်းကောလိတာနာလိုက်တဲ့အခါမှာသူ့လည်းဘဝပါမိတခံရင့်တန်တဲ့အတွက်ကြောင့်ချက်ချင်းပဲအရိယာမေဖို့ဆိုင်ပြီးသောတာပတိကိုမှကြည့်တဲ့သောတာပန်ဖြစ်တယ်အရိယာဖြစ်တယ်ဒီကဘလောက်ဉာဏ်လဲကွာအဲ့ဒါဘဝတန်တွေကသူတို့ဖြည့်လာတဲ့ပါမီတသိန်းချင်းနဲ့ကဘာတသိန်းကဘာပေါင်းတိနောက်က340နောက်ကဟုတ်လားနောက်ကဘာတသိန်းပါမီဖြည့်လာတယ်သူတို့ကဓာတ်ခံပါမီအမှန်ကောင်းတယ်အဲ့ဒီလိုဖြစ်သွားတဲ့အခါကျတော့သူတို့တငယ်ချင်းနှစ်ယောက်ဒီလိုဆိုရင်တို့ဘုရားကောရမအကြောင်းအရောက်သွားဘုရားကောရမအကြောင်းအရောက်သွားကြရောဆိုပါတော့ကွာရောက်တော့မြတ်စွာဘုရားရှိတော်မှာရောက်ပြီးတော့မြတ်စွာဘုရားခံမှာတတိခံယဟန်ဝတ်နော်အေဟိဘေကုခေါ်တော်မူတဲ့ယဟန်အဖြစ်ရတဲ့အခါကျမြတ်စွာဘုရားတရားပေးတယ်တရားပြီးတော့အခုမောင်တို့ငယ်တို့ဒီမှာအထုတ်တဲ့တရားပဲကွာအာနာပါနာစပြီးတော့ဝိပါဒနာအလုပ်ကြတာလုပ်ပြီးမလို့လဲဦးရလိုက်နေရတယ်ရှင်သာရိပုတ္တရာကြီးကတော့တည်ပြီးတော့ပညာအရာမှာဧတရက်ရမှာဆိုတော့အတွေးအခေါ်အယူဆတယ်ဉာဏ်စီစားတယ်အဲ့ဒီအလုပ်တွေကသိလို့တော့သူကခတ်ထိုင်းနဲ့မြန်မပြစ်ဘူးအရှင်မဟာမောဂလန်ကြီးကတော့သူကတကူအပင်ရှင်ဘက်ကဧရရရမယ်ပုဂ္ဂိုလ်တော့သူခတ်တော့ပဲသွားပြီမယ်လို့သူလည်းဦးလေလိုက်ပေါ့အဲ့ဒါနဲ့အနေသောအခါမှာ9ရက်မြောက်တဲ့နေ့မှာပင်ညောင်ပြင်အောက်မှာရှင်မဟာမောဂလန်ကြီးကတရားအားထုတ်နေရင်ဟာမင်းတို့ဘောဟုတ်လားဒီထဲမှာခေါက်သမားတွေအများကြီးပါပါတယ်ကွာတခါတည်းဟုတ်လားခေါက်မင်းတို့လည်းအပြစ်မတင်ပါဘူးပါခေါက်နေတယ်မြတ်စွာဘုရားအာနာဂုရိတိုက်ကလေးယေရှုလိုက်တဲ့ခါကျရှင်မမောဂလန်ကြီးထိနာမိတ်တာဝင်ဘာကြောင့်ထိနာမိတ်တာအပမာဒအတိဟုဆိုမသူတော်တွေနဲ့ပေါင်းဖော်ပြီးရအဲ့ဒါပါလဲဆိုရင်မာနဆိုတာဘဝခြေချဆက်ချမကွာတရားအားထုတ်တဲ့လူတွေနောက်လိုက်ပြီးကပ်ပြီးတော့ဒီတရားအာယုံဒီလိုပေါ်ရင်ပေါ်တဲ့တရားအောင်တွေပျောက်သွားအောင်သူကနှောင့်ယှက်မယ်ကပ်ပြီးနှောင့်ယှက်မယ်ပူးပြီးနှောင့်ယှက်မယ်အဝေးကနေလှမ်းပြီးတော့သူအခိုးစွတ်ပြီးနှောင့်ယှက်မယ်ဒီသဘောရှိတယ်အဲဒီတော့တခါလဲမာနအငွေအတွက်သေနေနေဝင်သွားပြီးတော့တခါလဲအိတ်ချင်သွားဒီမှာလည်းခဏအိတ်ချင်ကြတာလေအဲ့ဒါသတိထားကြအထဲအခိုးတွေကန်းလာနေဒီလိုပဲအိတ်ချင်အိတ်နေတော့မြတ်စွာဘုရားကိုတော်တိုင်းနိဗ္ဗာန်တတ်လွတ်ပြီးတော့
ဒါရှင်းလိုက်တဲ့ခါမှာသူ့မှာခုနပြောတာမိုင်းနေတာတွေးနေတာဝေးနေတာတွေပျောက်သွားပြီးတော့သတိတမ်းစဉ်တရားပြန်ပြီးရှုရတယ်သတ္တမဆက်တစ်ချိန်နဲ့ဘုရားအာဝါသအောင်ဘုရားရဲ့မေတ္တာတရားရအောင်အားထုတ်တယ်တခါလဲသောတာပတိဘုရားနေပြီးသရဂါမိဘုအနာဂါမိဘအရာထုတ်တယ်ယဟန္တာတခါလဲဖြစ်သွားတယ်9ရက်မြောက်တဲ့နေ့နှုတ်ဝေမှာလို့ရှင်သာရိပုတ္တရာကြီးတန်ခမ်းနဲ့15ရက်မြောက်တဲ့နေ့မှာအရာထုတ်ရောက်နော်အဲ့ဒါမြန်တာနှီးတဲ့ဟာကြတော့ကွာတို့မဟာသီဝမထေရကြီးဆိုရှိဘုရားသခင်လက်ထက်တော့မဟာသီဝမထေရကြီးကဘလောက်စာတတ်တယ်လဲဆိုရင်ဖြင့်သဗ္ဗုဒိတ်မှာသူ့လောက်ပညာဉာဏ်ထက်မြက်ပြီးတော့သူ့လောက်ခဲရခဲစစ်ဖြေနိုင်တဲ့ယဟန်တစ်ပါးရှာမရ interpretation ခေါ်တာပေါ့ခဲရခဲစစ်တွေဖြစ်တာဒီလိုအာဂုံရွတ်တာမျိုးမဟုတ်ဘူးသူကပြဿနာတွေကိုမေးလာလို့ရှိရင်ဒီပြဿနာတွေဖြေတဲ့နေရာမှာပြေလည်အောင်အမှန်ဖြေတတ်တဲ့အတွက်ကြောင့်အဲ့ဒီမဟာသီဝမထေရကြီးစီမေးဖို့လာတဲ့ယဟန်ပရိသတ်တွေအနည်းအမှန်များတဲ့အတွက်ကြောင့်အချိန်စရာနဲ့ထားပြီးတော့ engagement ပေါ့တစ်လှည့်စီလို့ပြောလာတဲ့လူတွေကဒီနေ့ရောက်တဲ့လူကဒီနေ့ဖြေမရဘူးအချို့နောက်နေများခိုင်းရအဲဒီလိုအချိန်ခါမှာယဟန်ငယ်တစ်ပါးဒီเจ้าရောက်လာပြီးတော့မဟာသီဝမထေရကြီးဖူးတွေ့ရရှင်ပြတပည့်တော်မှာအမှန်အရေးကြီးတဲ့ပြဿနာတစ်ခုပါတော့ဒီပြဿနာကိုတပည့်တော်ဖြေဖို့ဦးစားပေးပါဗျာငါမှကြည်စားဒီမှာပြိဿအမှန်များတယ်ဒီပြိဿတွေကသူတို့ခါစောစောရောက်လာကြသူတို့ရှေးဥစွာသူတို့ပြဿနာတွေဖြေရတပည့်တော်ပြဿနာအမှန်အရေးကြီးပါဗျာအရေးကြီးတဲ့ကြောင့်တပည့်တော်ကိုအခွင့်အရေးပေးတော်မူအချိန်ကမရဒါဖြင့်အရှင်ဘုရားဆုံးခံကြွတဲ့အခါမှာနောက်ကလိုက်မေးရင်မရဆုံးခံကြွတဲ့အခါမှာငါနောက်ကကပ်ပြီးလိုက်ပြီးမေးမဲ့လူတွေငါအခွင့်အရေးပေးတာဒါဒီနေ့တော့အချိန်မရဘူးယဟန်ငယ်ကကြံပြီးတော့ဘုန်းကြီးကုတီတော့တက်ပဲမနေဘူးပေါ့ဟုတ်လားအချိန်ခါစပြီးငါသိခံပြီးစောင့်မယ်ဆိုဘုန်းကြီးเจ้าကခွာကုတီတက်မယ်အခါနောက်ကလိုက်သွားဆိုသူတွေကဆွဲတာအရှင်ဘုရားဒီပြဿနာတော့သွားရင်လာရင်တပည့်တော်မိတ်မယ်အရှင်ဘုရားကိုယ်တိုင်အရှင်ဘုရားအပယ်မကြဘူးလို့ပြောနိုင်မှာအရှင်ဘုရားအပယ်မကြအောင်ဘာလုပ်ပြီးလဲဒါသူများလည်းမဆိုင်ဘူးကိုယ်တိုင်ဆိုင်နေဟာကိုယ်တိုင်သက်ဆိုင်နေအမေတပည့်တော်မေးပါတယ်ဆိုတော့ဘုန်းကြီးကြောင်းနေတာပေါ့တရားအားမထုတ်ရင်သာဘလောက်တတ်တာအပယ်လေးပါမလို့ဘူးစာတတ်လို့ဟုတ်လားနေကမသွားဘူးစာတတ်လို့အပယ်လေးပါမလို့ဘူးဘုန်းကြီးကကြောင်းနေတော့ယဟန်ငယ်ပြုံးပြီးတော့အရှင်ဘုရားသိခံတော်မူပါဆိုပြီးတခါလဲအိဒီဝိဒအဘိညာဉ်နဲ့ဗံပြန်ပြီးတက်ပြီးသွားတော့ဘုန်းကြီးပြုံးပြီးကြည့်သွားတော့မှရိပ်ပြီးဒီဟန်ငယ်ကလောတော့ငါပြဿနာထားမိတယ်ယဟန်ငယ်ငါတပည့်ပဲငါတပည့်ပဲသူကတော့တခါလဲအရာဆိုတီးပြီးတော့အန်ဆလာဘိညာအဘိညာဉ်တွေရပြီးသွားပါလားဆိုတော့သူစိတ်ထဲမှာတောင်းလေးကဖြစ်လာအဲ့ဒီယဟန်ကြီးက तू ကပုရုဇဉ်အရိယာတော်မှာမဟုတ်ပေမဲ့အဲ့ဒီယဟန်ကြီးက तू ကပုရုဇဉ်အရိယာတော်မှာမဟုတ်ပေမဲ့လို့ तू ကခဲရခဲစစ်ပြဿနာအချိုးကျအောင်လမ်းညွှန်ပေးတဲ့အတွက်ကြောင့်ဒီယဟန်ကြီးရဲ့ဩဝါဒအတိုင်းကျင့်သုံးဆောက်ကြည့်လို့ယဟန်တာဖြစ်တဲ့ပုဂ္ဂိုလ်ပေါင်း2000ကျော်သွားတယ်ဒီပုရုဇဉ်ကလည်းယဟန်တာဖြစ်အောင်လုပ်ပေးနိုင်တယ်ကွာဆရာကြီးလည်းမိတယ်ငါသောတာပန်လားတရားငါကျုပ်တော့ရုပ်တန်းရမ်းတုံနေတာပဲဆရာဖြစ်သလိုပဲပုဂ္ဂိုလ်ကိုဖော်မသူတော်ဖြစ်မှာပေါ့ကွာဟုတ်လားအမေဆုံးကဥနုကအမေဆုံးအဲ့ဒီယဟန်ကြီးကစောစောနဲ့ကြောင်းပြန်လာခဏနေကြအောင်စဉ်းစားကောင်းဝင်ပြီးတော့သူဟာသူအကျမ်းကြီးတာဒီယဟန်ငယ်ပြောတာမှန်တယ်ငါမှာမဲ့ဖို့နိဗ္ဗာန်ကိုရောက်ဖို့ဝေးအပယ်လေးပါမကြအောင်ပဲငါမှာလုံးလပြုတ်ထားတာဘာမှမရှိသေးဘူးအဲ့ဒါသိအဲ့ဒီတော့စမိတော့ဒီမှာဓမ္မပဒအတွေးသဟာယကဘိက္ခုဝတ္ထုအကောင်းလို့ချက်ကလေးပရိယတ်ဒီဟုသောပိဋကသုံးပုံကိုပို့ချသင်ကြားဟောပြောတတ်များတော်လေပฏิပတ်ဒီဟုသောကမ္မထံဘာဝနာအကျင့်ကိုမပွားများပဲမေ့လျော့နေသောပုဂ္ဂိုလ်အားအခါစားကြောင်းသောနွားကြောင်းသားသည်အဖိုးအခသာရ၍နှုတ်အရသာမစားရတဲ့ကဲ့သို့ပฏิဝေဒဟုသောမဲ့ဖို့အရသာကိုမခံစားရတတ်ပေအဲ့ဒီယဟန်ကြီးလို့ပေါ့ဟုတ်လားသာဘလောက်တက်ပြီးတော့သူများပို့ချနေပြီမယ်လို့နွားကြောင်းသားအခအသာရတယ်နွားတို့မစားရဘူးစစ်တော့နွားတို့ဒီတော့အရသာရဘူးခံစားဘူးအရေးကြီးတယ်ဒါနဲ့အဲ့ဒီယဟန်ကြီးကနောက်တော့သူစိတ်ဖိုင်းကြတယ်တပည့်တို့နေကြအောင်ခဏထိုင်အောင်ငါသွားလိုက်ဟိုတပည့်ရင်းတွေကိုပြောတယ်ဒီပြင်လူတွေတော့အခုနပြောတဲ့ထိန်းဆိုထားတာတွေဖြတ်လိုက်တယ်ဖြတ်ပြီးတော့အရေးကြီးကိစ္စရှိတယ်ငါသွားအောင်ဆိုပြီးညကြတော့ကြောင်းကနေပြီးတော့သူ့လက်ရင်းတပည့်တွေမှားထားခဲ့ငါပေါ်ဝါရဏအမိလာခဲ့မှာပေါ်ဝါရဏဆိုတာသတင်းကြွထားပြီးချုပ်ပေါ်ဝါရဏပွဲအမိလာခဲ့ဆိုပြီးင
ငါကဲ့သို့သောပုဂ္ဂိုလ်အားထုတ်လိုက်ရင်ဒီတရားပါလက်မလေးထောင်ပြီးတော့တာဟုတ်လားငါတပည့်ယဟန်လေးတွေတော့ယဟန်နာတွေဖြစ်ကုန်ကြလိမ့်မယ်ငါကဲ့သို့သောပုဂ္ဂိုလ်အားထုတ်လိုက်ရင်ဘာခံနိုင်လဲတော်ရဲသွားပြီးခါလဲတဲလေးထိုးပြီးအဲ့ဒီမှာရတဲ့သေခုသီးဝလာနေစားပြီးတရားထုတ်တာငါအားထုတ်လိုက်ငါလက်မလေးထောင်လက်မမထောင်ကြနဲ့နော်လက်မလေးထောင်အားထုတ်တရက်9ရက်ကြာလည်းမရဘူးသူက9ရက်လောက်ပဲအားထုတ်ရင်ရ9ရက်ကြာဘာမှမရဘူးနောက်တော့သတင်းကျပေါ်လာတာနေ့ရောက်လာမရဘူးမရရင်ကဇွဲလည်းပဲကြီးနဲ့အားထုတ်တုတ်9လကြာလည်းမရဘူးနောက်9နှစ်ကြာလည်းမရဘူးငါလေးပါနဲ့ငါမရအောင်ဆိုတော့ကြိတ်ကြက်ပြီးတော့မလုံးနဲ့တော့မင်းတို့ဝိပဿနာကြတော့ဟိုမှာကြီးတွေဖိုးထောင်လို့ထွက်လာတော့ဖိုးထောင်မရောက်လာထွက်လာတဲ့အခါကြာပြီဆိုဟုတ်လားဒီတိုင်းထွက်တော့ဒီလိုလုပ်လိုက်တော့လုံးလို့မရဘူးနော်ဒါအေးရေချင်းကိုက်ပြီးတမာရီစံချင်းကိုက်နေမှာအသိဉာဏ်ဝင်လာမှာနိဗ္ဗာန်တတ်ဆိုပေါ်လာဒီနိဗ္ဗာန်တတ်ခုနနိဗ္ဗာန်တတ်ရှိတဲ့ဘုရားဟောတာအဲ့ဒီနိဗ္ဗာန်တတ်လေးပေါ်လာဒီနိဗ္ဗာန်တတ်ကမကောင်းခြင်းပြုတဲ့ကိလေသာတတ်အကုသိုလ်တတ်သမုဒယတတ်ကြီးတွေသွားထုတ်အဲ့ဒီကြီးတွေကဆွပြီးတော့တခါရုံကံပြီးထွက်တာကြီးတွေထွက်ရင်လူလည်းတခါလေးကြာမခံမရနိုင်ဖြစ်တတ်တယ်ကွာနော်အဲ့ဒီနိဗ္ဗာန်တတ်ဆိုတာရှိတယ်အဲ့တော့ဒီဟန်းကြီးဟာဒီမှာတရားအားထုတ်သူမာနရှိတယ်9နှစ်ကြာတော့ငါဝိရိယနည်းတယ်ထင်တယ်ဒါဖြင့်အချိန်ရှိပြီအကုန်အသုံးပြုမယ်တို့ကုတီကိစ္စတို့ဘာလို့ကျင်ကြီးကျင်ငယ်ကိစ္စမှတွေ့ပြီးငါဘာမှမလုပ်ဘူးရေတော့မချိုးတော့ဘူးရေမချိုးတော့9နှစ်ကနေ10နှစ်ကြာလည်းမရဘူး15နှစ်ကြာလည်းမရဘူးဇွဲလည်းပဲကြီးနဲ့အားထုတ်တာပဲဝိရိယတော်ပြီးဥဒိစ္စဖြစ်နေရမယ်ငါရမယ်ဆိုတော့ဘေးချောနေတာပေါ့ကွာ out of focus ခေါ်တာဖြစ်နေအန်ဂိုက်ဝင်မသွားဘူးခြားလဲနဲ့ဇွဲလည်းပဲကြီးနေလို့တာနှစ်ပေါင်း30နော်ကြာတော့အိုလဲအိုပြီးဗျာနော်ခင်ဗျာဒီတင်းတင်းကိုလုံးထားတယ်ဟုတ်လားတင်းတင်းလုံးထားရင်တော့သွားလိုက်မယ်မဟာသီဝမထေကြီးလို့ဟုတ်လားဒီလိုလို့မရဘူးဟိုရင်းကပြောတယ်ဒေါက်တာကင်းကပြောတယ် zestful eat it has to be zestful but with eat အဲ့ဒါတော့ဟုတ်တယ်ဒီမှာငြိမ်ဖို့တီးဖို့တည်ငြိမ်မှုအမှန်ကြီးတဲ့တမာတိစိတ်ဓာတ်ကြီးစိတ်ဓာတ်အေးကဲကတမာတိဝင်လာဉာဏ်တွေအမှန်တွေဝင်လာဒါကြောင့်မို့တမာတိဘိက္ခွေဘာဝိထတမာဟိတောယထာဘုဒ္ဓပဇာနာတိဘိက္ခွေယဟန်တို့တမာတိတရားကိုဘာဝိထပွားများသောတမာဟိတောတမာတိရှိသောသူအားယထာဘုဒ္ဓသဘာဝဓမ္မအစစ်အမှန်ကိုပဇာနာတိအပြားအပြင်သိတမာတိရှိမှာတမာတိကိုဒီခါအန်ကျိတ်ပြီးလုပ်လို့မရအဲ့ဒီယဟန်ကြီးကလည်းနှစ်ပေါင်း30ကြာတော့သူ့စိတ်ထဲမှာထိခိုက်လာပြီပဝါရဏအမိပြန်မယ်ဆိုတဲ့ဟာနှစ်ပေါင်း30ကြာတော့သူ့ကြောက်တဲ့တော်ထဲမှာခါလဲချုံဝဲချငိုရတာပဲဟေးရှာကြီးတခင်ဟဲ့ဘုရားမင်းရင်ကိုယ်ကမဟုတ်မဟာသီဝမစေကြီးတဲ့ငိုလဲကွာငိုလိုက်တာမှာရှာကြီးတငယ်ငိုတာငိုတခါလဲတယောက်သေးဆိုတော့ကောင်းသားကြီးပါငိုပြလိုက်တာပဲဘယ်မှလည်းငဲ့ရအောင်ရှိငိုပြီးတော့မှခါလဲဒီလှိုင်းလို့ပေါ့ကြွားတယ်စိတ်ကြီးအကုန်လုံးပြေးသွားတော့ပြော့ပြီးနှုံးပြီးတော့ကြာတယ်ခါကြတော့နားထဲမှာအပန်းကြားတယ်ငိုတန်ကြားတယ်တော့အုပ်ထဲမှာငိုပြားပြီးတယောက်ကလည်းကြာကြီးတယ်နဲ့နဲ့ငိုလေငိုတန်ကြားတော့ဒီတော့အုပ်ထဲမှာအခုငိုတန်ကြားတယ်ငိုနေတဲ့လူကဘယ်သူလဲတပည့်တော်မှတောဆောင်နတ်သမီးပါဆရာဒီတောဆောင်တဲ့နတ်သမီးသင်္နာသိဘာကြောင့်ငိုရလဲခတ်တီးပေါ့လေအရှင်ဘုရားနိဗ္ဗာန်မဲ့ဖို့လို့ငိုရတယ်နိဗ္ဗာန်မဲ့ဖို့ဆိုတာငိုရအရှင်ဘုရားဒီအုပ်ရောက်လာတဲ့နေ့ကစပြီးတပည့်တော်မှလည်းအရှင်ဘုရားလုပ်တယ်လို့ထတ်တူထတ်မြအားထုတ်နေပါတယ်ဘုရားဒီနေ့ညတော့အရှင်ဘုရားအမူအရာပြောင်းပြီးနီးပြောင်းပြီးတော့ပေါ့လေငိုပြီးအားထုတ်တယ်မှတ်လို့တပည့်တော်လည်းငိုကြည့်ပါလေဗျာဆိုတော့မှရှက်သွားတယ်ငါအဖြစ်ပြက်တယ်တောဆောင်နာသမီးကသိနေလို့ဆိုတော့ခါလဲမာနကြသွားတာဓမ္မထောင်းနေတာအဲဒီမာနကြသွားတဲ့အခါကျတော့မှသူဟာသူတန်ဝေကရအသိမှအမြင်မှနေဖြစ်ပေါ်တာအဲ့ဒါနဲ့တခါလဲစိတ်ကိုကြည်ကြည်ငြိမ်သက်အောင်အားထုတ်ပြီးတော့ဟောတစ်ဖြည်းအဲ့ဒီညဦးကနေစအားထုတ်အာယုံကျင်းလို့အလင်းမရောက်ခင်လဲအရိယာမေဖို့မှာတည်ပြီးတော့သောတာပတိဖို့ကတရားဂါမိဖို့အနာဂါမိဖို့အရာဂါမိဖို့တိုင်ကြောက်ယဟန္တာဖြစ်ယဟန်ကိစ္စပြီးသွားတယ်အောင်မြင်သွားတောဆောင်နာသမီးလေးမှားလိုက်တာဟုတ်လားအောင်မြင်သွားတဲ့ခါကျတော့မှသူ့ကိုလည်းလာဆရာမလုပ်ရဲပဲဟုတ်လားသူ့တပည့်ဖြစ်ဖူးခဲ့တဲ့ယဟန္တာ2000ကစောင့်နေတယ်
တို့ယဟန်ကြီးပဲအချိန်ယဟန်ကိစ္စပြီးပါယဟန်ကိစ္စပြီးရတယ်ဒီပိုင်းနဲ့2000ကုန်တော့ယဟန်တာတွေကမိုးပေါ်ဆံပြောင်းလာပြီဒါလည်းယဟန်ကြီးနာကိုအတင်းပြေးပြီးလာကြတယ်ယဟန်ကြီးကြီးကတိတ်ထူးနေပြီကွာ9နှစ်ကနေအနှစ်30အထိရေမချိုးမိုးမချိုးဘယ်လိုနေလဲမပြောတာဘူးဒါနဲ့ဒီအချိန်မှာတရားမင်းကလည်းသူ့ဇာတာနောက်ပွားပါလာပြီးတော့တခါလဲဆင်းလာတာဒီတခါသူ့ဇာတာရှိရထားတယ်တရားမင်းကသိပ်ပါလေမိန်းမပါဖရာဒကမပါဖရာဆိုသူ့ဇာတာနဲ့ရှေ့တို့ရဟန်းနေရှဲနေသွားတော့သူမာလူကမထေကြီးမှရောက်သွားဆရာသားဤကိစ္စတပည့်တော်တောင်းပါဗျာတပည့်တော်မှာနတ်ရည်စင်မှာပါလာပါလေအဲဒီနတ်ရည်စင်နဲ့သုံးလောင်းဝတ်ပြုတာနတ်ရည်စင်နဲ့သုံးလောင်းဝတ်ခါကြနတ်ရည်စင်ဒီတကိုးတတ်ကြည့်ကြတခါလဲရှိရကြီးတွေအကုန်ကျွတ်သားပြီးတော့တခါလဲယဟန္တာအရှင်မြတ်အတွင်ဟာတခါလဲရွှေရောင်အဆင်းငယ်တခါလဲထုံးလင်းတောက်ပါရွှေရောင်အဆင်းငယ်ဆိုထုံးလင်းတောက်ပါတဲ့ပုဂ္ဂိုလ်ကဘယ်လိုလဲပညာတတ်ခံရင်းတာလဲအဲ့ဒီခါကျမှဒီဟန္တာရှင်ဒီကောင်ဖြစ်သွားတယ်နော်လွယ်ရင်တဲ့အခါကျတော့လွယ်တယ်အလွယ်တကအလွယ်ဆုံးတော့ဓာရုစီယဆိုတာပရပိုက်ကြီးဆိုတော့ကွာတို့အဲ့ဒီခုနပြောတဲ့ဥပတိစ္ဆာနဲ့ကောလိတလို့ပြောကွာပရပိုက်ဆိုတာဟိုဘက်ကတောင်းဒီဘက်ကတောင်းတဘိုးနဲ့ထားပြီးဆရာမရှိစုမဲ့စီတွေကုန်းထည့်ပြီးရွာရိုးလျှောက်ပြီးတရားလိုက်ရှာသူကတော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးဝေသာလီပြီးဆုံးခံကြွနေတဲ့အခါမှာသွားတွေ့တော့ဖရာရဲ့လို့ဘာလို့ဘယ်သူမှပြောတာမဟုတ်ပါဘူးကွာမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့မြင့်တော်မြင်လိုက်ရင်ပဲမြတ်စွာဘုရားရဲ့အရေးတော်အမှန်တန်ကြီးလို့ပြီးတော့ဘွယ်ကောင်းတာထုံးလင်းတောက်ပါတာမြင်တဲ့ဒီပုဂ္ဂိုလ်ဟာအေယာမတရားရှင်ဖြစ်ရမယ်ထူးခဲ့တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒီပုဂ္ဂိုလ်ချင်းကရင်ဖြစ်တော်လေးဆိုတာဒီပုဂ္ဂိုလ်မျိုးကလိုက်ရှာနေတာနှစ်ပေစီအချလာပြီအခုတော့တွေ့ပြီဆိုပြီးခါတဲ့ဝေသာလီကြီးဘုရားဆုံးခံကြွနေတဲ့နေရာမှာတွားပြီးခါတဲ့ခြေတော့ဖက်တာလေခြေတော့ဖက်ပြီးတော့မြတ်စွာဘုရားဖမိုးတော်ရှားနေရပြီးတော့ခါတဲ့နှစ်ဖူးနဲ့တိုက်ရအကျဉ်းကြောဘုရားကြွလို့မရဘူးဖြစ်သားဒီနေရာဆုံးခံဌာနတပည့်တော်တရားချင်းမြင်ပါဗျာဒါဆုံးခံဌာနတရားချင်းမြင်တဲ့ဌာနမဟုတ်ဘူးဟုတ်လားကျောင်းသင်္ကန်းတို့ရောက်တဲ့အခါမှာတရားချင်းမြင်ရမယ်မဟုတ်ပါဘူးဗျာတပည့်တော်တရားချင်းမြင်တော့အခုရတဲ့အခွင့်အရေးမလို့ချင်းအတင်းကြီးခါတယ်တတ်ပြီးလို့မြတ်စွာဘုရားညင်းတော်မူသုံးရင်သုံးကညင်းတော်မူတဲ့အခါကျအရှင်ဘုရားတပည့်တော်ကျောင်းမရောက်ခင်များပြေသွားဘယ်နဲ့လုပ်မလဲလို့ပြောအဲ့ဒီတော့မြတ်စွာဘုရားတရိယာပြီးတပည့်တော်ရွှေဉာဏ်တော်နဲ့ကြည့်လိုက်တဲ့အခါကျတော့ဒီပရပိုက်ကြီးကမကြခင်ပဲသုတိသိကြမယ်သွားတွေ့တာနဲ့ပနာတော်မူတာနဲ့မြတ်စွာဘုရားကဲချက်သားဒီလိုရှုတော့လို့ပြောတယ်ရှုတယ်ဖြတ်ခနဲ့ဆိုတာဓာတ်ကိုကြည်သွားတယ်ကွာယဟန္တာဖြစ်သွားတယ်ကွာပရပိုက်ကြီးသင်္ကန်းတော်မိုးရသေးဘူးဒါနဲ့မြတ်စွာဘုရားသူလျှောက်တယ်တပည့်တော်အေးလေးကိုခေါ်တော်မူပါယဟန်ဖြစ်ပြီးတော့ဖြစ်သားသင်္ကန်းရှာကြီးသင်္ကန်းရှာခိုင်းမြတ်စွာဘုရားတို့မြည်ဆန္ဒရှိလို့ပါမီတခံရင်တန်တဲ့ပုဂ္ဂိုလ်အေးလေးကိုယဟန်ပြိဿံကအတူတူကဖြစ်တယ်ကွာသို့တော်ဒီဟန်ကြီးကပပိစိတာဒုံတစ်ပါးကိုရနိုင်တဲ့အခွင့်အရေးမရှိဘူးဒါကြောင့်မလို့သူများယဟန်ဒီပါယဟန်အဖြစ်ကိုယ်တိုင်နဲ့မဝေခဲ့ဘူးဒီပြင်လည်းပေါ့လေယဟန်ခံမပေးခဲ့ဘူးဒီလိုကုသိုလ်မျိုးမရှိတဲ့ဒီကောင်ဒီမရဒါနဲ့သင်္ကန်းရှာခိုင်းတယ်မြတ်စွာဘုရားရဲ့ဝေသာလီကြီးဆုံးခံလက်ပြီးပြန်လာတော့ဝေသာလီကြီးဆိုဇေတွန်ကျောင်းပေါ့ကွာဇေတွန်ကျောင်းဝင်ငါနီးကြတော့ကျောင်းဘေးမှာအမိုက်ပုံလူသေးအလောင်းတစ်ခုတော့ရှိတွေ့တော့မြတ်စွာဘုရားလည်းရိုးတို့ချစ်သားလို့အေးအလောင်းကောင်ကိုအခုယူကျောင်းထဲတွင်းစကြဝဠာမန္တမင်းတို့ပူဇော်ခြင်းကဲ့သို့ပူဇော်ဆိုတော့ယဟန်တွေကကြောင်တက်တဲ့ဖြစ်နေငါကပ်ပြီးကြည့်လိုက်တဲ့ခါကျစောကဘုရားကအတင်းကပ်ပြီးတော့ဘုရားတောင်းတဲ့ပရပိုက်ကြီးဖြစ်တို့တော့မြတ်စွာဘုရားမလွန်ဆောင်နိုင်ဘူးစကားတော့မလွန်ဆောင်နိုင်ဘူးဒါနဲ့ကျောင်းတော်ကဒီအလောင်းကြီးကွင်းသွားပြီတခါတဲ့စကြဝဠာမန္တမင်းတို့ပူဇော်ခြင်းယဟန်တွေပူဇော်ခြင်းပူဇော်အဲဒီပူဇော်တဲ့အခါကျတော့ယဟန်တွေမြတ်စွာဘုရားလျှောက်ထားအကြောင်းလင်းတော်မူပါဘုရားဆိုမြတ်စွာဘုရားခြေသားလို့ဒီပရပိုက်ကြီးဟာအမတန်ပဲပါမီတခံရင်တန်အခုသူကဒီတရားရတဲ့နေရာမှာငါဖះသာသနာတော်မှာအမြန်ဆုံးပဲအရကိုပြီးတဲ့နေရာဒါမှမဟုတ်သူ့ကိုတရားရတဲ့နေရာမှာအမြန်ဆုံးဖြစ်တဲ့အတွက်ကြောင့်တရားအမြန်ဆုံးရတဲ့ဣတတက်ပြီးတယ်ပေါ့ဒါလို့ရှိရတယ်သူကဘယ်လိုပုံကိုလဲဆိုတော့ဟိုးရှိဖះသာသနာတော်မှာသူကလည်းဝိသေသပုံကိုအမှန်ထူးတဲ့ပုံဒီကျင့်တဲ့နေရာမှာအမတန်ထက်သန်တဲ့ဝိရိယထက်သန်တဲ့စိတ်မရမနေဆိုပြီးတော့တရားကျင့်လာခဲ့တော့ဒီအခါတစ်ပါးသူတို့၄ပါးသောယဟန်တွေကတ
တိုင်းပင်ပြီးတော့အမှန်မြင့်မစောင့်မှတ်တဲ့တောင်ကြီးတစ်ထောင်တက်တဲ့အခါကျအပေါ်ပိုင်းကျတော့တက်လို့မရတော့ဘူးလေကားလုပ်ပြီးတက်ကြတက်ပြီးအပေါ်ရောက်တဲ့အခါကျဒီလေကားကိုအဲ့တွန်းချတယ်ဆိုဒီနေရာမှာအရခုံမတီးလို့ကာလပတ်လုံးဒီဟာမစင်းရသတန်းဆိုပြီးတရားဟမ်တော့မြတ်တတိကောင်းအဲ့ဒီမှာအားထုတ်ကြတာပဲ၄ပါးဆုံးအားထုတ်ပထမတစ်ပါးပထမညလုံးတဲ့အခါကျအရခုဒီဟန်တယ်ဖြစ်တယ်သရပညာအဘိညာဉ်နဲ့ဟုတ်လားမိုးတွေပါပြန်နေတယ်ဆုံးခံပြီးကျွေးတယ်ဟိုသုံးပါးလက်မခံကိုအားနဲ့ကိုထုတ်ပြီးတူသောပုဂ္ဂိုလ်အားမကိုနောက်ဒုတိယနေ့ကျတယောက်သောယဟန်တစ်ပါးသောယဟန်ကဒီလိုပဲအရခုတည်သွားတယ်ဆုံးခံပြီးတယ်မြည်တတိယနဲ့သရုပ်ထမြောက်ယဟန်နှစ်ပါးတော့အားထုတ်ရင်လည်းကျတော့အစာပြတ်ပြီးငတ်ပြီးသေးတယ်အဲ့ဒီကံဒါလို့ကြာခေါ်ခါတော့ကတရားအားထုတ်ကြတော့တရားလမ်းမှန်ကြတယ်ဆိုတော့လည်းတစ်ခုသောနေရာလေးမှာသွားကန်နေတယ်မြည်ကောင်းတတ်ပေါ်ပါဒီနေရာလေးမှာအဲ့ဒါမြည်နေအဲ့ဒါခါလဲသူအဲ့ဒါကိုအရှိမထက်ဘူးအဲ့ဒီနေရာမှာသူအခက်အခဲနဲ့တွေ့ကြကြတော့အာဟာရပြတ်ပြီးတော့ပြင်မှန်းပြီးတော့အဲ့ဒီမှာသူ့ဒီကြနတ်ဘုံရောက်လာဟိုကောမှဆရာကပြတော့ဒီပြန်ပြတော့တယ်အဲ့ဒီမြတ်စွာဘုရားသူ့တွေကဆရာတို့မြည်ပြီးဟိုဘဝဟောင်းဟောင်းကိုအကုန်ပြန်နေတယ်ပုဂ္ဂိုလ်တိုင်းလို့ရဲ့စိတ်အစဉ်ပြီးတယ်ဘယ်လိုဖြစ်လာလဲဆိုတော့အကြောင်းကျိုးပြန်အပ်ပြီးတော့မြတ်စွာမြင်တော့သူ့အဲ့ဒီခေတ်အဖြစ်စီလေးတစ်ခုလေးကြားပြီးတော့နော်အဲ့ဒီလိုပါမီဖြစ်ရတဲ့လူတွေကြတော့ဒီမှာလွယ်တယ်ကွာနော်တချို့ကြတော့လွယ်အောင်နဲ့ခက်တယ်ပါမီကသိပြီးတော့အားကြီးလို့မရဘူးဆိုတဲ့လူကလည်းရှိသေးတယ်လို့ဘုရားရဲ့ရှင်လက်တော်ကအမှန်ထင်ရှားဝိပါကကြားရမှာဝိပါကတဲ့နော်ဓမ္မဒိနာတို့ကုံတရကေဘီတို့အတာစာရီဒီလိုတော့ဂေါရမီတို့ခေမာမီဘုရားကြီးတို့သူကသိပြီးတော့ထိတ်တန်းကြတာဘောမဘုရားလက်ထက်မှာဘဝပင်ရအပင်ရရယဟန္တာမကြီးအကုန်ဖြစ်ကြတယ်နှမအယူလေအဲ့ဒီကအတိတ်ကနှစ်ပေါင်းတာသူတို့ဖားခင်သမီးတော်ကကိကိမင်းကြီးတဲ့ကိကိမင်းကြီးမှာဘာပြောက်ဆုံးရတယ်သမီး9ယောက်ဆုံးရတယ်အဲ့ဒီမှာကိကိမင်းကြီးရဲ့သားသတ္တဖာကဖျားဖြစ်တယ်ဖျားဘောမှာလည်းဖျားဖြစ်နမတော်9ယောက်ကိုတို့ဖျားအညံ့ကိုမဆွဲနိုင်ဘူးလားပေါ့9ဦးတော့နမတော်ကြီးကဓမ္မစာကြီးအကျင့်နဲ့အနှစ်နှစ်ပေါက်သာလတလုံးမှာတို့တရားအထုတ်ပြီးရှင်းနေကြတာသူ့လိုမျက်ကိုယ်ရောမထိုက်ပါဘူးအဇောရောချလို့ရကြဒီကမှဒေါခနေနေပါလေစကားတယ်ပြောအဲ့ဒါတော့မပြောကြနိုင်ဒေါချတာရောမလုံနဲ့ဟုတ်လားအဲ့ဒီကြီးရဲ့သမီးတော်ခဏပါမိတ္တခံအမှန်ရင်းပါနေဒီကတော့အကူကဘုရားရှင်ကြီးဧကံဖြစ်ပြီးမှတော့သူတို့မဲ့ဖို့မဝင်ရဘူးနော်အဲ့ဒီအမှဖြစ်တယ်အဲ့ဟိုဘောကသူ့ဒီစိတ်ကြတဲ့ခါကျသုတ်တိတာနတ်ဒီမှာနတ်သမီးတွေဖြစ်ပြီးတော့ဘောရမအလောင်းတော်လူကြီးမှာနော်ပြိတ္တိယူရဲ့ခါကျသူတို့တဲ့လူပုံလူဘဝဆံရကြတယ်ဘောရမဘုရားသခင်လက်ဆက်တော်မှာပဲသူတို့ပါမီရင့်တာနဲ့ပုဂ္ဂိုလ်ဖြစ်ပြီးတရားတွေရကြကွာရကြတယ်ဆိုတော့ဒီလိုတော့ဘောရမီဆိုတော့နော်မြတ်စွာဘုရားအလောင်းတော်ငယ်ငယ်လေးကယူရလုပ်ကြည့်တာနောက်တော့ဒီပိတ်ခွင့်ပါငါကြီးကြည့်တောင်းတာနော်ဒီလိုတော့ခေါ်ဝိပါကကျောင်းမှာကြီးဆိုတော့အပြင်တာဝတိနဲ့တာကေတမှာဝိပါကကျောင်းမှာကြီးဆုံးနေကျင်းနေရဟန်းမရှိဘူးဟုတ်လားသိချမ်းသာတယ်သိတရားကိုဝတ်ကြည့်တယ်ခေမာမီရာကြီးဆိုသိမလားအမင်းကြီးအကြည့်ရအောင်လာမှလည်းသိလာသိမှလာကြည့်ရနော်ဘုရားကျောင်းခေါ်လို့တော့မရဘူးသွားဘူးလွတ်ကတွေးနေတာဘုရားမင်းကဘုရားကိုဘုရားဖြစ်ပြီးတာကဥယုံသိပြီးတော့တခါလဲဝေလူဝင်ကြောင်းနဲ့ဆောက်ပြီးကိုယ်ပေါ်မှာသူကနေပြီးတော့အမှားမှားပြီးတော့ဒီနေ့ကလာတဲ့အန်တိုနီဘရုတ်ပြောတယ်ဆိုတော့သူကနေဝင်ပြင်လေးတော့သူကဒီဘက်ကိုသိစိတ်ဝင်စားပြီးစိတ်မင်းမှမရဘူးပြီးရင်ရုံးရှိသေးတယ်ခင်ဗျာမင်းရရရှိနေပြီနောက်ဆုံးတနေ့ကျတော့ဘုရားမင်းကိုယ်တိုင်ကဘုရားရဲ့ကျောင်းသားကကြီးဆိုတော့သူမတော်မနေနိုင်ဘူးနောက်ဆိုဘုရားလည်းခင်ဗျာမင်းဘုရားကြီးအလားကုန်နဲ့သိမာနမောက်နေတာရှိပြီးတော့ဘုရားအကြောင်းရောက်လာတဲ့အခါကျတော့နတ်သမီးလေးဆံနေရက်တာဖြစ်နေနတ်သမီးလေးကရက်တာရင်အိုးနာတေးသွားတာညီတော့မှာအဲ့ဒီမှာသူတောင်းရတာတရားကြသူလည်းသောတာပတိဆိုတော့အနာရင်ကိုလာဖို့ပြီးရဟန္တာမှာဆက်ဖြစ်တယ်ဒီမှာဓမ္မဒိညာဆိုတာလည်းဒီဥပါခတတိရဲ့သမီးပေါ့ပါပေါ့ဥပါခတတိရဲ့အနာဂါမိဘုံကပြီးပြန်လာတော့အိမ်ကြတော့လောကကြီးမှာပါရမှုတွေမရှိတော့မိမလာပြီးခါတိုင်းကိုကျိုးတဲ့ဆံမှာဒီလက်တွေတွဲပြီးမတက်ဘူးအမိမရက်ခတ်ပြီးတယ်ပြုပြီးတော့သူပြုပြီးမလို့ရင်ဘူးဒီလောကကြီးတွေသူကိုယ်လုံးစွန့်ကြတယ်လို့ဖြစ်လာတော့မိမမခံနိုင်လို့ပြီးပါပြစ်လာတာလေရံပြစ်တာပေါ့ကွာရံပြစ်တာဟာဘာမှဖြစ်လာတာမဟုတ်ဘူးဒီတရားကခရီးရောက်လာတဲ့လောကကြီးမှာပါမှုတွေကုန်ဒီတရားကျွတ်လို့လည်းအမှန်တရားအားထုတ်နိုင်ပါလေအားထုတ်နိုင်လိုက်ဖို့ဆိုတာနဲ့
ဘုံသားမင်းရဲ့တိုင်ပင်ပြီးတော့ပြေဝေါ်ရွှေရင်းနဲ့သူ့ကိုသူ့နောက်ဆက်လို့ပေါ့ဒီတော့ဆောင်းပြအဲ့ဒီကစားအဲ့ဒီဒုက္ခကြီးမှာကြောင်းပို့ပြီးအောင်တရားအထက်ခုနှစ်ရက်မြောက်တဲ့နေ့မှာသူကအလားဆိုပြီးဝိပါကပရိယအနာဂါမင်းရှိတယ်နောက်မှဒီကြောင်းပြောပြန်အဲ့တော့တရားဟောတဲ့နေရာမှာဤတရေရကဲတရားကသူ့မိမအားထုတ်ရကလားဆိုတာဟုတ်လားသွားအားထုတ်တာအလားဆိုပြီးတယ်အလားဆိုကြည့်ပြီးတာနဲ့တရားကြီးနဲ့တခါလဲတရားဟောတဲ့နေရာမှာတခါလဲပရိယဤတရေရဒါကြောင့်ဓမ္မအကျဉ်းနာလို့သူအမိကျင်းတယ်ကဲပါစာမတတ်ပါဘူးကွာဘိဇာသုံးပုံတော့ဖတ်တော့မဖတ်ဘူးပေါ့ကွာဟုတ်လားဆရာကြီးစီမှာလည်းတဝူသောပုဂ္ဂိုလ်ကဒေါက်တာ Leon E. Wright ဆိုတာသူက Doctor of Divinity PhD of Religion Harvard University Professor of Theology for 13 years ခရစ်ယာန်ကျမ်းပြတဲ့ Professor ကြီးဟုတ်ဆရာကြီးကတရားရပြီအဟုတ်ရတယ်အကုန်လုံးသူစွန့်လိုက်ပြီကွာစွန့်လိုက်အခုဗုဒ္ဓဘာသာသင်တန်းနေပေး Professor of Religion လို့သင်တန်းနေပေးတော့တလောကဒီမှာဒီပါဠိဘာသာတွေပါသင်ကြားလေ့လာပြီးစာရေးတော့တတ်တယ်ပေါ့လေမိမတယောက်ဒီကိုရောက်လာတယ်လာပြီးဒီလာတဲ့ခါကျတော့ဆရာကြီးတွေ့တဲ့အခါသူကစကားတွေပါပြောရင်းနဲ့ဒေါက်တာလီယွန်အီရိုက်အကြောင်းရောက်သူစာရီတက်လို့လာတဲ့ဟိုမှာတရားဟောနေဟာဒီဖျားဟောတဲ့တရားတွေကစာဖတ်ပြီးဟောတာမဟုတ်ကိုယ်ထဲမှာသိတာတွေပြောတာဟုတ်လားတရားဟောတယ်လို့ဆိုကိုယ်ထဲမှာသိတာပြောတာမှမှန်တယ်တရားကြီးတော့ကိုယ်ထဲသိတာတွေပြောနေတာပဲအများကြီးဟုတ်လားဒါလေးတွေအကိုးကားလေးကိုယ်ထဲသိတာပြောတာတရားပဲမဟုတ်လားဟာစာအုပ်ကြီးဖတ်ပြီးတော့ပြောတာတော့ဒါလူတိုင်းလုပ်တတ်တာပေါ့ဟာစာအုပ်ကြီးဖတ်ပြီးဟုတ်လားကိုယ်ထဲမှာသိတာတရားဓမ္မဒိဋ္ဌာတွေဒီကိုယ်ထဲသိတာတွေအကုန်လုံးကြောက်ပြောပြတရားပြန်လို့ဆရာမပြောဒါစာအုပ်တအုပ်မှတစ်ခုမှမဖတ်ဘူးဆရာမမေးရင်လည်းမေးအကုန်လုံးရတယ်ဟုတ်လားဆရာမအဖြေပေးနိုင်တယ်ဒီလိုလူတွေမဟုတ်ဘူးဘိဇသုံးဖို့အာဝုံဆောင်တဲ့ဆရာတော်ကြီးတွေလာပြီးတော့ဆရာမဖြေတတ်တာပဲကွာဟုတ်လားသူသိတာဖြေတာပဲကွာသိတာဖြေရင်ဘယ်တော့မှားမလဲမသိဘဲနဲ့ဖတ်ထားတာဖြေမှားကုန်မှာမဟုတ်လားဒါစာအုပ်ဆိုစာအုပ်လို့ပြောမှားပါမှာကွာဒါဖန်ွက်ဆိုဖန်ွက်မှားပါဒါရေဒီယိုတိတ်ဘကောရာဆိုမှားဒါကောစောဆိုမှားပါဒါနာယီဆိုမှားပါဒါဥမောင်မောင်ဆိုမှားပါမှာကွာဟုတ်လားဒါဥခင်ဆိုမှားပါသိနေတာပြောတာဘယ်နဲ့လို့မှားလို့ရသိတာပြောတဲ့လူကပိုခီးရောက်တယ်ခင်ဗျာဒီတိုင်းပဲဓမ္မဒိဋ္ဌာဖြစ်တယ်လိုညင်မခုနကပါမိကြည့်တယ်ပတာစာကြီးတော့အကုန်လုံးနားလိုက်ကြတယ်နော်ပတာစာကြီးဟုတ်တယ်ခင်ဗျာတို့ရုပ်ရှင်ရုံမှာလေသူ့လေဖျားလာမှာကားကြီးနဲ့ဆွဲတာလေပတာစာကြီးဇတ်ထုတ်လေဒီထက်ကကြည်ဘူးတဲ့လူတွေတော်တော်ရှိနေတယ်ဟုတ်လားပတာစာကြီးကတခါလဲသာသေးလင်းသေးဟုတ်လားယူရတယ်မဟုတ်လားဒီတင်ဟာတွေကဒီလိုဖြစ်ဘူးပမာပိပ္ပိလူနဲ့မေဘဒါတို့နော်မေဘဒါဆိုဥပ္ပလွန်သေးတယ်တကိုးနေရာမှာအပင်ရတယ်သူဆိုရင်တခါလဲဖျားနဲ့တွေ့တာနဲ့တခါလဲရဟန္တာမှာဖြစ်သွားတာဘာကြောင့်လဲအကိုကဖျားဖြစ်တဲ့ဘဝတုန်းကသူတို့အခုဒီကတပည့်တွေလိုပဲတရားအားထုတ်တော့ဝိပဿနာနဲ့ကြီးတွေချွတ်ထားတယ်အာဟုတို့ကြီးတွေအနိစ္စနဲ့အကုန်လုံးထားတာကြီးတွေကအတော်ကုန်းကုန်ပါဟုတ်တယ်မဟုတ်လားဟိုချိန်ခါတော့မဲ့ဖို့နိဗ္ဗာန်မရောက်တာဘာကြောင့်လဲဆိုရင်ရှေးဖျားတွေကဗျာဒိတ်ပေးထားတယ်ဂေါရမဖျားတဲ့ထက်ကြာရင်သင်တို့အပင်ရင်နဲ့တကွာတော့သလပင်ညာယဟန္တာမတွေဖြစ်မယ်ဆိုဗျာဒိတ်ပေးတာဖျားတစ်ပါးဗျာဒိတ်ပေးထားတဲ့ဗျာဒိတ်ကိုလွန်လို့မရဘူးဒါကြောင့်ဗျာဒိတ်ကတားထားလို့သူတို့ဟိုမဲ့ဖို့မရဘူးတို့ထဲမှာလည်းဒီလိုပဲဗျာဒိတ်ကတားထားလို့မဲ့ဖို့မရတဲ့လူတွေရှိရင်ရှိမှာနော်ဝန်မနေရတယ်ဟုတ်လားအခုဖျားနေကြိုပြီးပြောထားဘူးတော့မရဘူးငါတော့မရဘူးလို့ဖြစ်နေဟုတ်လားအဲဒီတော့ဒီကြီးချွတ်တဲ့နေရာမှာဥပ္ပလင်ထေရီတို့ကကြီးချွတ်တဲ့နေရာမှာအကောင်းဆုံးပဲသူကဗြဟ္မဘုံကလူဘုံဆင်းလာတယ်မိဘတွေကတခါတည်းသူတို့ကိုအိမ်အောင်ပြုပေးတယ်အိမ်အောင်ပြုမှသူတို့ကတခါတည်းလင်ရောမရောအဋ္ဌံပြုပြီးတော့အိမ်အောင်ဘဝမှာပဲတယောက်နဲ့တင်းတင်းရှင်းရှင်းတခါတည်းပန်းကုန်းတားပြီးတခြားစီနေတယ်အမှန်တန်ဆန့်ရှင်းတယ်အမှန်တန်ဖြူစင်တယ်ဖျားပွင့်တော်မူတဲ့ကြားတာနဲ့လင်မယားနှစ်ယောက်တိုင်ပင်ပြီးတော့တခါတည်းလေ provide အတွင်ဝတ်ဆင်ပြီးဖျားရှိတဲ့လမ်းသွားတယ်တော့ကြီးထဲမှာဖျားတွေ့တယ်အိပတိလူတွေကဒီဘက်ကနေရှင်မကာသပါယဟန္တာဖြစ်တဲ့ဘိုးကနေပြီးတော့မေဘဒါကတခါတည်းဥပ္ပလွန်ထေရီဖြစ်သွားတယ်သိဉာဏ်တာပဲခေမာလည်းဉာဏ်အကောင်းကြီးပထမစာကြီးကျတော့ဘာလို့လဲအယူပါသေးတယ်ကွာကြီးကောင်းကောင်းမချွတ်လို့ခါနော်ဒီတော့ဒီဘဝမှာမဲ့ဖို့မရလို့ဟိုရေမတိယဖရာသာသနာကြမှာထိတ်တန်းရောက်မယ်ဆိုရင်လည်းလေပတာစာကြီးမဖြစ်အောင်ကြီးတော့ငါချွတ်ထားကြဟုတ်တယ်ဟုတ်လားကြီးချွတ်တယ်လို့ဒါရတဲ့အဲ့ဒါဘာကြောင့်ရတယ်လဲဆိုတာသစ္စာလေးပါသိလို့ရတယ်
သစ္စာလေးပါသစ္စာလေးပါမသိအောင်ကလည်းအဝိဇ္ဇာဆိုတာဖုံးအုပ်ဒီအဝိဇ္ဇာထဲမှာဘယ်သူမှနေနောက်ကလှည့်နေတယ်ဆိုမာနဆိုတာရှိတယ်ဘုရားခေါ်တော့ပါပိမာအပတ္တအစိုးရတယ်မာနဒါကြောင့်ကျေးဇူးရှင်လေးဆိုဘုရားရဲ့လောကကြီးမှာဝတ္တဝိနတ်ကြီး6ထပ်မှာဟောဝတ္တဝိဆက်စုံနိုင်ငံမှာမာနရနာမည်ရှိတယ်သူကလောကကြီးတစ်ခုလုံးငါပိုင်နေငါထိုင်နေဟုတ်လားမကောင်းတဲ့ဘက်ကဟာတွေမှန်တယ်သူ့အောက်ကကြီးသူကအဲ့ဒါတက်ကြီးလို့ဖွဲ့ပြီးတော့အမြဲတစေတန်လျာဘုကလွတ်မြောက်အောင်ဖြတ်မြောက်အောင်လုပ်နေသူတွေအမြဲတစေသူကတခါလိုက်ပြတားတယ်ပြီးတယ်ဖြတ်တယ်သမာဓိလုပ်ရင်သမာဓိမရှိအောင်လုပ်တယ်သမာဓိပြည့်အောင်လုပ်မယ်ဟုတ်လားတရားရမယ်ဆိုတရားမရအောင်လူတွေထဲမှာတင်ကြိုပြီးတော့မကောင်းတဲ့ဓာတ်တွေဝင်နေအောင်လုပ်မယ်ဟမ်သူ့မှာတတိရှိတယ်ကွာတကူရှိနော်အောက်ဖက်ကဆိုလို့နေသူကြီးသွမ်းမိုးမှုကြောင့်သူကြီးပြောတာကြောင့်လူတွေကတရားအားထုတ်ရင်စိတ်မရှိဘူးတရားအားထုတ်ရင်လည်းဒီအားထုတ်နေရင်ဒီမှာလစ်ပြေးခြင်းတယ်ဟမ်ဒီမှာလစ်ပြေးခြင်းတယ်ဘယ်နည်းရှိတယ်နည်းနည်းလစ်ပြေးခြင်းရမှာဟမ်ဆိုဟိုလုံးကဒီမှာလစ်ပြေးခြင်းတယ်ဒီအမှန်များတယ်သိများတာကအဲ့ဒီထဲမှာပုဂ္ဂိုလ်အားဖြင့်တော့မပြောပါဘူးကွာတူတော့ပုဂ္ဂိုလ်ကတော့တို့အရာရှိကြီးပါပဲကွာအခုခိတ်တန်းမှရောက်နေပါပြီသူကဒီနေ့ဒီအကြောင်းဆုံးလို့ပြောမှာဟုတ်ကွာဟမ်သူကတော့လူကြီးတဲ့သူ့မှာ high blood pressure ဆိုတော့တွေးရလို့ယောဂရှိတော့အမြင့်တွေလည်းမတက်နိုင်ဘူးသူ့စိတ်ထဲမှာလည်းမချမ်းသာဘူးဒါနဲ့တရားအားထုတ်ဖို့ဆိုပြီးကြာကြီးရောက်လာတော့ဒီမှာတရားပြီးတော့ဟောအတောင်းကတဲလေးပေါ့နံပါတ်3တဲလေးမှာသိတာထားတော့သူ့ကိုအခုမင်းတို့ဝိပဿနာပြီးတော့ညအပိုင်းကျတော့ဝိပဿနာပြီးမယ်လို့သူ့ကိုခေါ်ပြီးအားလုံးပြိတ္တာတွေဝိပဿနာပြီးတဲ့အခါကျတော့ဝိပဿနာအနိစ္စရှိရတာနော်ဘာရဲ့အနိစ္စရှိလဲဆိုရင်ခန္ဓာထဲမှာကိန်းဝင်နေတဲ့ယုတ်ကလတွေပြည့်ရှိတယ်အဲဒီယုတ်ကလတွေကဒီသောတိုက်သတိကြောင့်တောင်ကျွမ်းချုပ်ရင်းတဲ့သဘောရှိတယ်အဲဒီချုပ်ရင်းတာကိုအနိစ္စခေယထေနချုပ်ရင်းသဘောကြောင့်အနိစ္စမမြဲဘူးဟုတ်လားခါရဲဒီအင်္ဂလိပ်လိုပြောရင် atomic nature အဲဒီသဘာဝကိုသိအောင်ရှုရအောင်အဲ့ဒါရှုဖို့သူ့ကိုပြောရှုလိုက်တဲ့အခါကျတော့သူ့လည်းတရားပေးပြီးခဏလေးနေရောကွာဟဲ့ငါမင်းဘိုက်ပုတ်ဖို့ခေါ်တာမဟုတ်ဘူးကွာအနိစ္စရှိတယ်အဲ့လက်ကထထားတယ်ဒီတရားအထုတ်တဲ့ခါကျလက်ဒီပါလေမရွှေ့ရအောင်နော်လက်ထားလိုက်ပြန်နော်ဟိုကုတ်ဒီကုတ်ရားလို့ကုတ်တယ်ပါလေမလုပ်ရဘူးနော်အခုတည်းကပြောထားမှာဟုတ်လားတရားလို့ကုတ်လိုက်တော့ကိုကအုပ်ထလိုက်မှာပဲရဲမှာအဲ့ဒီပုဂ္ဂိုလ်လည်းဒီလိုပဲသူတရားအထုတ်နေအဲ့ဘိုက်ပဲပွင့်ဟဲ့ဘိုက်မပို့ရဘူးကွာရှုလက်မလုံးနဲ့ရှုအထဲမှာဖြစ်ပေါ်ဘာရားတယ်ဆရာကြီးတယ်ဘိုက်ထဲမှာရားရတယ်အနိစ္စပူတာလည်းအနိစ္စနော်ဟိုအဖွားကြီးတော့ဖြစ်ပြတဲ့အနိစ္စတွေရုပ်မလို့ခြင်းဘူးနော်ဖြစ်ပြတဲ့အနိစ္စသိတဲ့လူတွေဗမာပြည်လူတိုင်းသိတယ်အဖွားကြီးပေါက်စားလေးအဖွားကြီးအိုးကြီးတွေအနိစ္စနဲ့လုံနေတာဟုတ်လားဟမ်အနိစ္စကိုရွတ်လာကြတဲ့အနိစ္စလုံးတွေကြီးလို့အနိစ္စလုံးများလို့နိဗ္ဗာန်ရောက်မှာဆိုအကုန်နိဗ္ဗာန်ရောက်ကုန်တာဟုတ်တယ်မဟုတ်လားဘုံကြီးရောလူရောပဲဟုတ်လားအလုံးတွေလည်းငယ်ငယ်လေးဘိဝိပ္ပအနိစ္စဒီအနိစ္စမျိုးလို့ရင်မဟုတ်ဘူးဖြစ်ပြပဇာကဖြစ်ပြလို့ရင်မဟုတ်ဘူးကိုယ်ထဲမှာခန္ဓာထဲမှာကာယတံဖတ်ဆိုတာဝေကိုယ်တွေ့ပဲလို့သိတယ်လေမေးတယ်မှာယုတ်ကလစေရတည်သောကြမိဘမိဘလောင်းတဲ့သဘောဖြစ်သလားကျင်းတဲ့သဘောဖြစ်သလားအေးတဲ့သဘောဖြစ်တာပူတဲ့သဘောကြိုက်တယ်ထုံတယ်နားတယ်အောင့်တယ်ပူတယ်လောင်းတယ်အဲ့ဆိုကိုယ်ထဲမှာခံစားရတာဘယ်လိုခံစားရတယ်လဲလို့မေးတာဟုတ်လားခံစားရတော့မှအထက်မှာလောင်းနေတော့မှဒါလောင်းတဲ့သဘောသိတော့မှဒါမကောင်းဘူးဆိုတာသိတာပေါ့တော့ကြာနေနေပူတာလေးဆိုလို့ဆန်းလို့မှမှိန်းတော့ဇိမ်ယူနေတာပြည့်နေတာဟုတ်လားကိုကလောင်းနေတာလို့ပြောမှာဟိုကမှိန်းလို့ကောင်းနေတာတချို့ကလို့ဆရာကြီးတရားဇိမ်ပဲထွန်းအေးဆိုတဲ့ကောင်ဒီလိုလူတော့ဘာရောကြီးကိုသူအရတိုက်တာခေါင်းဆောင်ဟုတ်လားအခုပိုင်သွားတော့ဖြစ်ပြီးဘာရောကြီးတရေတွေဆရာကြီးတပည့်တော့အေးရုံးကအလုံးလုံးနေတော့တရားအားထုတ်ပြီးတရားပေးလိုက်တော့တခါတည်းသူတရားတွေပါအားထုတ်ပြီးတော့ပြန်ပြီးတော့အိမ်မှာအားထုတ်တယ်ကိုနောက်တစ်နေ့မနေ့ကျဆရာကြီးကဒီတော့အေးကြီးအကောင်းဆုံးကျင်တော့လာပြီး9နာရီမခွဲသေးဘူးဆရာကြီးကရုံးစောစောရောက်ခန်းထဲသူဝင်လာပြီအခါလဲဆရာကြီးခြေပလုံးချက်ပြီးတခါလဲစစ်ခိုးလာပဲဆရာကြီးကျေးဇူးမကုန်နိုင်ပါဘူးဘာဘူးညာဘူးနဲ့ပေါ့လေဆိုပြီးတော့ဘယ်လိုလဲကွာဆရာကြီးတရားညာကျွန်တော်အတော့ကြားတယ်တခါလဲမလွတ်ဘူးလေအားတော့ကောင်းလိုက်တာမှဆရာကြီးတရားဇုံမဲအဲ့လိုလဲကြောင်လေးမှေးတော့ဇိမ်လုံးနေရတယ်ကျတော့အဖိုးကြီးတယောက်လာတယ်ငါလည်းသူကတခါတော့လို့အဲ့ဒါဒီလားဇိမ်နေလို့ကျုပ်ကတရားကြတာမဟုတ်ဒုက္ခသစ္စာပိုင်းခြားသိကိုပြတာဟုတ်လားဒုက္ခသစ္စာပိုင်းခြားသိမှသဘာဝအမှန်ကိုမြင်လာမယ်အဲ့ဒါနဲ့
အဲဒီပုဂ္ဂိုလ်တွေးလိုက်တော့သူ့ကိုနည်းနည်းလေးအာယုံကြည့်ကြည့်တော့သူ့အထက်ကဓာတ်ကကြွလာတယ်အိဋ္ဌဓာတ်မခံနိုင်ဘူးဟိုးထောင်လို့ပေါ့ကွာဟုတ်လားအထက်ကသူကအိဋ္ဌဘေးတာမင်းကဘေးတာဟုတ်တယ်မလားအိဋ္ဌဓာတ်မခံနိုင်ကြွအကဲခန့်နေတော့ဒါညအိတ်ကြတယ်အဲ့ဒါဆရာကြီးကလည်းခေါင်းထဲမှာပဲအကြံဖြစ်လာတယ်ဒီနေ့မနေ့တော့စောစောအဋ္ဌံပေးမှာပဲဝိပဿနာကူးပြီးတော့မလုံးမရှက်ငြိမ်သက်တည်ပြီးတော့အဋ္ဌံပေးရတယ်နော်သူတို့လည်းမနေ့ကဝိပဿနာကူးရဆိုဒီနေ့အဋ္ဌံထိုင်ရပြီတဏှာကြီးမလုပ်ပဲထိုင်အဲ့ဒါဒီတဏှာကြီးအဋ္ဌံပေးဖို့ကဒီနေ့တော့ငါစောစောပေးမှဖြစ်မယ်စိတ်ထဲမှာဖြစ်လာတော့ဟဲ့မောင်စောကိုယ်ကသမင်းချက်တဲ့ကောင်မောင်စောမနေ့စောစောထ9နာရီတော့ထ6နာရီတော့အပီလို့ငါခါတိုင်း6နာရီခွဲဒီလူတွေဟုတ်လားတရားနာတဲ့ဟာက6နာရီတွတ်လိုက်မှ6နာရီသမင်းကျိုးလိုက်ပြီး9နာရီအဋ္ဌံပေးမယ်လို့လုပ်ထားတော့ဘလူကလည်းဒီတိုင်းပဲပေါ့လေအစီအစဉ်လုပ်ပြီးလို့9နာရီဒီမှာအဋ္ဌံပေး9နာရီ7နာရီထိပေါ့အဋ္ဌံပေးစောကြီးခါတိုင်းအဋ္ဌံ9နာရီခွဲမှပေးတယ်9နာရီ7နာရီဆိုတော့သူမိနေတာပေါ့အဋ္ဌံခိုင်းတယ်အရှိကံတဲ့သူနဲ့အတူတူဘယ်သူလဲဆိုရင်အခု additional commissioner of income tax ဆိုတဲ့ကိုချစ်ရှိသူတို့နှစ်ယောက်ခန်းနဲ့ဘိုးတော်ကလည်းလူများကဲသူကဟဲ့တမီးမင်းတော့နည်းနည်းလေးကြွားလိုက်မှဖြစ်တယ်ထွေးကန်တော့ယူသားမှာအခုထွေးကန်လွတ်သွားတာတော်တော်ကြာသွားပြီနော်ဟိုတုန်းကထွေးကန်တွေကိုပြည့်နေတာအိုးမင်းဝေါ်နဲ့အားနေကြတာလေထွေးကန်ယူသားတယ်ထွေးကန်ပြီးဘာလို့ဖို့လဲဆိုမင်းနည်းနည်းပါဒီလေးပါလေချင်းအာရင်ပေါ့အကျန်တက်လုံးမအားကြဘူးဒီနေ့ပါပါလူကမဲ့ထားတရားအားထုတ်တာဆရာကြီးတော့ခိုက်အေးပဲပြစ်ထားခဲ့တာပဲဟိုမှာသွားပြီးတော့ဆရာမတို့နဲ့ထိုင်စကားပြောတယ်အဋ္ဌံ7နာရီပြည့်ဟောကိုကလည်းမအဋ္ဌံပြည့်ပြီးတော့မပြောရသေးဘူးဟိုကောင်ကနာဟီကြည့်ပြီးဖြစ်ချင်းကထွက်လာပြားနေတယ်ဆရာကြီးအခုနာတစ်ပင်ကြီးကြီးအောက်မှာခါကြီးလာပေါင်းဘာလဲဟိုမှာဟိုလူတွေတဲ့နာမည်တော့မပြောတာဟာဟိုလူဘယ်လိုဖြစ်နေမှမသိဆူဆဲနဲ့ခါရပြည့်နှက်ပြေအမြုပ်ရောထွေးကနေမှလည်းပြည့်နေဒီတော့ဘုံစင်းကပြောတာဘုံစင်းဆိုတာလေဟိုငါဟိုတင်ဒီအငွေရင်းကြီးပြောတယ်ကျွန်တော်အပန်းတော့ကြားလာတဲ့လမ်းမစီတာဆူနေလို့ဒါနဲ့ဆရာကြီးဝင်တော့အထက်မှာတစ်ခါတည်းနှက်ရောပါရောထွေးကနေမှကြည့်အမြုပ်ကြီးလို့ခါရပြည့်လာဒီဟာကြီးကထဲတဲ့ခါတော့ဟုတ်ဘာလဲလို့သိတာငကားဟိုငကားခါတော့ပြတော့မှကိုကဝိဇ္ဇာတကိန်းဝမဲ့ခန္ဓာထဲမှာအဝိဇ္ဇာမျိုးဆိုတာမတည်ရနိုင်ဘူးမင်းတို့အထင်ကြပြီမင်းတို့ခွဲခွာတော့ဆရာကြီးကုလို့ကိုဘုံအမြတ်ခံယူကောင်းစွာခံယူကြမင်းတို့လည်းတရားအားထုတ်ကြပေါ့သူကလူတစ်ပိုင်းကိုယ်လေးတစ်ပိုင်းလို့ဖြစ်နေတယ်အမငကနိုင်မင်းလားမလို့ပါဘူးဘာလို့ဖြစ်နေတာတခါလဲလို့တော့ပြီးမှဗျာခနဲ့ဆိုပြီးပေါက်လိုက်ပြီးတဲ့နောက်ကိုလက်ကိုနောက်ပြီးခြေတော်ဖေးထောင်းလိုက်ပြီးတခါလဲတွားပြီးတော့တက်လာတာဟိုအုတ်ခုံလေးကြွတက်လာတယ်ဟေးကိုကလည်းဒီဟာအနိစ္စလို့မလို့ဟာကိုယ်ဟာဘူးမဟုတ်ဘူးဆရာဆိုတော့ပြေးလို့လည်းထားပြေးလို့မကောင်းမဲ့ဟုတ်ပါနေကြတက်လာပြီကိုကလည်းအင်းကြီးရပဲနေရတက်လာတော့ဆရာကြီးဘိုးရင်ကိုလေသူခေါင်းကြီးနဲ့3ညင်ရိုက်ပြီးတော့ဟိုင်းနာမှာလဲပြန်ဒီကကိုကကြောလေးပါလေစပြီးချမ်းသာပါလေပေါ့လောကတော့မွေးရင်ကိုယ်ကြီးတော့ချမ်းသာပါလေလောကုသိုလ်ဖို့ရအများပဲရေတောင်းတော့အခုလားခေါ်ရဆရာမကြားပြီဆရာမဝင်လာပြီးတော့အဒီခါဆရာမဝင်ပြီးဆရာမကြည့်ရေပေးသမှာဆိုကြည်သွားပြီးတော့ဆရာမရေသာခတ်အဲ့ဒီမကဒါလေးကြီးတယ်ရှည်အဲ့ဒါသူ့ကိုရေတစ်ဖက်ပေးတော့ပြီးတော့ပုံတော့ဘာလို့နောက်တစ်ခါပေးလိုက်စောက်တယ်အဲ့ဒီတော့မှသူစိတ်ကပြေးပြီးတော့ငကိုစိတ်ကရုပ်ပါတစ်ခါပဲပြောင်းနောက်ပြီးတော့အဲ့ဒါပြေးတော့ဆဲအားထုတ်သွားတော့သူ high blood pressure တွေပါဒီတတ်တော်ကဝင်ပြီး high blood pressure ပြည့်အောင်လုပ်နေတာဟုတ်ကွာhigh blood pressure ပဲအခုတော့အမှန်တန်ချမ်းချမ်းသာနဲ့ဒါနဲ့ဟဲ့ဘယ်လိုဖြစ်တာလဲသိဘူးလို့ကျွန်တော်သူ့လက်ရည်ကိုသမှတ်ဆိုဟုတ်တယ်ကြီးဟောသူ့နာမည်ရတယ်ဒီလိုလုပ်တော့အမီးတဲ့ခေါင်းလေးသူ့ signature check တင်မှာသူ့ signature အမြဲပါတယ် easy မှာသူငါတို့ဘယ်လိုဖြစ်လဲနောက်ပြီးသူ့စာအုပ်မှာလာပြီးမှစာအုပ်ကလည်းအမှန်တန်ဝယ်တယ်အမှန်တန်များစာအုပ်တွေရာပေါင်းများစွာရှိတယ်အဲ့ဒီမှာသူ့စီးလာတဲ့ခါလည်းငါးစီးနဲ့ကောင်းတယ်လို့ပတ်တာနောက်ပြီးသူ့ကိုမျိုးအုပ်တွေပါလေလုပ်တဲ့အခါတုန်းကပေါ့လေဟုတ်လားသူနေရွေးကြောက်တန်းလို့ရန်ကုန်လို့ဘိတ်တို့ဖတ်ကျူးတယ်
ရှိတဲ့နေရာမှာရွေးတယ်ဟမ်နောက်တနေ့ကိုရေ6ခါလောက်ချိုးတယ်ပါနောက်ညနေခင်းကျသူမြေကမ်းပါးမှာသူနေရမှာနေရှူပြီးတော့6နံပါတ်ဘောလုံးဆိုဖူးဆိုမှမလိုက်ဘူးရတယ်ဘယ်တော့အားကောင်းလဲဆိုတာသူဓာတ်ဘောပါလေဟုတ်လားဟမ်ဆန်းပြေတာဟုတ်လားဘုထောင်ပါထွက်သွားတယ်တော့မျက်နှာသိကြည့်သွားတာဟမ်မင်းဟိုမှာဆရာမအခန်းနဲ့ကိုလုံးပေါ်မှန်ကြီးရှိတယ်ဆရာကြီးကပြောထားတယ်တို့ဒီမှာတရားအားထုတ်ပြီးလူတွေကလှလာတယ်ဆိုတော့မှန်တစ်ခုတော့ထားရင်ကောင်းမယ်ဆိုဝင်းမင်းသားရင်သိတယ်မလားဝင်းမင်းသားကနေကိုလုံးပေါ်မှန်ကြီးတစ်ခုသာလှူထားတယ်အဲ့ဒါသွားကြည့်ရင်ကြည့်ခါဆိုပွင့်ပေးတယ်နော်ဟုတ်လားဟမ်အဲ့လိုပေါ့ပါဟုတ်လားအဲ့လိုဓာတ်သဘောတွေအထဲမှာရှိတာရှိတယ်လူကမမြင်အဖို့မသိအဖို့တို့တရားလေးနဲ့တို့ပြီးလိုက်တဲ့ခါကျရင်ထွက်တာပဲနော်အနေစာရဲ့တတိနော်ပြီးတော့အနေစာအစစ်အမှန်ကိုတွေ့အောင်လုပ်ကြအနေစာအစစ်အမှန်တွေ့ဖို့ကသမာဓိလိုတယ်သမာဓိရည်ချင်းကိုက်ရင်အနေစာဝင်လာတယ်ဒါကိုတရားပြီးတဲ့ခါကျပြီဆရာကြီးကသမာဓိရည်ချင်းကိုက်အောင်ဆရာကြီးကဒီလိုလုပ်တာအချိန်ကိုက်မှဆရာကြီးကဒီလိုလုပ်ဆိုဒီလိုလုပ်လိုက်ဒီလိုလောက်ခါနီးမှတခါလဲဟိုရှစ်ခိုးပြီးတော့လက်ဥကလေးကြည့်ပြီးတော့မလေးတရားမြန်ရပါစေဆရာတရားရမြန်ရပါကိုပြောတာတော့မလို့ဟိုမှာတရားသူ့တောင်းလို့ရရင်လေလူတိုင်းကိုလူပြည်လောကရောက်တာလူတိုင်းကိုမွေးတဲ့နေ့ကသေတဲ့နေ့ထိုင်သူ့တောင်းနေရရင်ကျုပ်တယ်ပြီးပြီးတော့သူ့တောင်းလို့ရတာမှမဟုတ်ပဲကျင့်မှရတာပဲကျင့်တာလည်းဒီရေရင်လေးကြိုက်ပြီးတော့တခါလဲဒီကနေပမာရီရေရင်ကြိုက်တခါကအိဋ္ဌာရှုလိုက်ပါဆိုမှအိဋ္ဌာမျိုးတွေလက်ဟုတ်ကြည့်ပြီးဆရာရှိခိုးနေပြီအနေစာရှုခိုင်းနေတာလက်အုပ်ချီကချလိုက်ဖရာတရားတောင်းတဲ့ခါကျဖရာစီမှာတရားကြီးတယ်လက်အုပ်ချီအခုလည်းပြောတာဟုတ်လားပြောထားတော့ကြာမေ့ရင်မေ့လို့ဟာပါဟုတ်လားလက်အုပ်ချီဟုတ်လားကဲတရားတောင်းပြီးပြီကဲရှုဆိုရင်ရှုဆိုတာနဲ့ဒီလက်အုပ်ချီကချပြီးနှာလေးကစိတ်ဆိုင်စားရှုရမှာဟုတ်တယ်မဟုတ်လားနှာလေးကစိတ်ဆိုင်တယ်နှာလေးကလေလေးတွေ့နေမလားလေလေးအဲ့ဒီလေငွေလေးကဝါရောပြထမ်းတဲ့ယုံဝါရောလုံတဲ့ယုံရုပ်စွာပထဝီအာဝတိသောဝါရောဓာတ်လေးပါအခြေခံဓာတ်လေးပါအခြေခံမှာဒီမှာမာတဲ့ဟာတွေကပထဝီလုံးတဲ့ရုပ်နော်ဒီမှာနှာပြီးတော့မှဝါရောဓာတ်ကြီးဝါရောလုံးတဲ့ရုပ်သိမ့်လို့ရုပ်အဲ့ဒီရုပ်တွေကမြဲတာမမြဲတာဒါနှလုံးသွင်းရမယ်နောက်ကိုယ်ထဲမှာရှိတဲ့အမာခံအားဖြင့်သင်ရှားတာကင်တွယ်လို့ရတာဒီရုပ်ကလာတဲ့ပထဝီပြတ်တဲ့ရုပ်ဒီရုပ်တွေမမြဲတာရှုရမယ်အဲ့ဒါအဖြစ်သွားရမယ်သွားတဲ့အခါကျစိတ်ကဘယ်မှမသွားပဲငြိမ့်နေမှာယုတ်ကလာဟိတခုကမင်းကပြောပြတယ်မဟုတ်လားအသေးဆုံးညီမှုလေးအစိတ်ပေါင်း4656စိတ်စိတ်တစ်စိတ်ဆိုတော့ဘယ်တော့သေးတယ်လဲအဲ့ဒါလေးတွေသင်မဖလို့နဲ့ဖြစ်နေတဲ့ဟာလေးကိုဒီကနေပြီးကိုယ်ပေါ်မှာသိအောင်ဆိုတာဟိုတွေးနဲ့ဒီလိုဘေးကုတ်နေလို့မရဘူးကွာဟုတ်လားဒီခါမှာစိတ်ကိုတီးငြိမ်နဲ့တို့ကရည်ချင်းကအောင်လုပ်ရတယ်နော်တို့ကတော့လေဒီထုံးစံအတိုင်းပေါ့ကွာဘုရားကုံတရားကုံသံဃာကုံတွေအောင်းမေးပြီးတော့ဟုတ်လားလောကကြီးမှာသင်ကြားရှိတဲ့အရိယာနာကောင်းတဲ့မြတ်ကြီးတွေအကူအညီပေးပါဆိုပြီးတို့ကလုပ်ကိုယ်ကခါရသေးချပင်ကန်းခန်းသိလုပ်ပြီးပေးတယ်ဆိုတော့ကိုယ်ပြောရတဲ့လုပ်တဲ့လူကတမျိုးလျှောက်လုပ်နေရမကြဘူးနော်ဆရာကြီးကတော့လက်ကတိတ်ညာတယ်နော်လက်ကတိတ်အကြောင်းလို့တရားအားထုတ်တဲ့အခါမှာအကြီးဆုံးကသမာဓိမပါဘဲနဲ့ဝိပဿနာဖြစ်တဲ့ဆိုတော့ဂိင်္ဂဝါလူတဲစုကပွင့်တော်မူတဲ့ဘုရားတွေဘယ်ဘုရားမှမဟောခဲ့ဘူးနော်စိတ်ဓာဝိသုဒ္ဓိဖြစ်မှာဒိဋ္ဌိဝိသုဒ္ဓိဖြစ်မယ်တတိယယထာဥပမာနဲ့ဟောထားတယ်နော်ဒါကြောင့်လို့သမာဓိဖြစ်အောင်ဒီမှာသေးချာချာကိုပြီးစိုက်ပြီးလုပ်ပြီးသမာဓိဆိုတာဖြစ်ခဲပြီးခြင်းပဲနော်အားသာထုတ်ကြတယ်သမာဓိဖြစ်တယ်ဆိုတာအပြည့်အမှန်ကတော်တော်လေးခဲနော်အခုတော့တော်တော်လေးလည်းအားထုတ်မိကြပြီအခြေလည်းကောင်းလာပြီနော်လူခွဲပြီးတော့ဒီနေ့တရားပြီးဟုတ်လားဘယ်လိုလဲဆိုတာတော်တော်ကြားမှခေါ်